ကဲတရားတော်မြတ်ကိုမနာကြံကြသည်မိမိတို့ဖခင်တရားနိုင်ငံရတနာမြတ်သုံးပါးတို့ကိုလက်အုပ်ချီးမှုရှိခိုးပြီးရောမဟုတ်ရှိခိုးပြီးကြရောပေါ့အတိတ်တက္ကငါးပါးရှစ်ပါးစသည်အဖြစ်လဲတရဏဂုံတိလာတွေဆောက်တည်ပြီးကြရောပေါ့သာသနာ့နယ်ဝင်တိလာရှင်တွေရှင်သာမဏေတွေယဟန်တန်ဃာတွေလည်းပဲမိမိတို့တိလာတွေကိုဆင်ခြင်နှလုံးသွင်းပြီးကြရောပေါ့ ဒါနာရုံနဲ့2564ခုနှစ်ကိုစံတက်ကလေးထောင်3ရာ86နှစ်ဥရဟိမန္တဆောင်းဦးသူဆောင်းတွင်ကာလနရောလာဇံ၄ရက်2029ခုနှစ်ဆန္ဒလာပိုင်းဒီဇင်ဘာလ10ရက်ရှိရက်ဇနေနေ့အတောက်ကြနေ့တောက်ကြနေ့ညတွင်ရန်ကုန်တိုင်းမြန်ကုန်မြို့နယ်မြန်ကုန်ဓမ္မပါဠိကုန်းကြီးဆွေတော်မြတ်စီတီအပီပီဆိုင်ရာထေရဝါဒဗုဒ္ဓတန်ငါပြုတက္ကတိုလ်ကြီးမှ စင်ရင်ကျင်းပါတဲ့တရားပွဲပေါ်လေဓမ္မတပင်ဘာဝနာတရားတော်မြတ်ကိုပညာရအမြင်ဖြင့်လေ့လာခြင်းအပိုင်း269ရောက်ပါပြီ။ကဲတရားပွဲကြီးကိုဘုရားရှင်ကိုတော်မြတ်ကြီးအနမောတ္တသာအစာချီတဲ့မဟာပဏာမဘုရားရှင်ကိုကြီးနဲ့၃ချိန်၃ောက်ယုတ်ဒီလေးမြတ်စွာလက်အုပ်ချီမိုးရှိခိုးပြီးတော့ဖွင့်လိုက်စားလိုက်ကြရအောင်။ နမောတတ္တဗေကဝါတောအရဟတောသမ္မာတံဗုဒ္ဓတံနမောတတ္တဗေကဝါတောအရဟတောသမ္မာတံဗုဒ္ဓတံနမောတတ္တဗေကဝါတောအရဟတောသမ္မာတံဗုဒ္ဓတံသာဓုသာဓု တွေ့မိဘိက္ခုဝိဓမ္မဝိဇ္ဇံဗံဂိယတဲ့ဝိဇ္ဇံဗံဂိယတရားနှမျိုးရှိတာပေါ့လေသမထဘာဝနာနဲ့ဝိပဿနာဘာဝနာဘာဝနာတရားတော်ကိုပညာရဲ့အမြင်ဖြင့်လေ့လာခြင်းတို့အမိပေးတာကိုဘုရားရှင်ကိုတော်မြတ်ကြီးရဲ့ဒီသမထဘာဝနာနဲ့ဝိပဿနာဘာဝနာကိုညွှန်းဆိုတော်မူတဲ့အတွေ့အကြုံကိုပေးတာပါပဲ သမထဘာဝနာသမထအာထုတ်ဝိပဿနာဘာဝနာဝိပဿနာအာထုတ်သမထကမ္မထံ 40 လောက်ရှိတာပဲဝိပဿနာဘာဝနာအနေနဲ့အာယုံကလည်းတကယ်တမညာလက္ခဏာလို့ခေါ်တဲ့သမဏတဘာဝတမညာလို့ခေါ်တဲ့နောက်ဆုံးတော့အလုံးအိဋ္ဌပါပဲအလုံးဟာဒုက္ခပါပဲအလုံးဟာအနတ္တပါပဲ အလုံးဟာမမြဲအလုံးဟာဆင်းရဲအလုံးဟာအဆိုးမရပါဘဲလို့အဲ့ဒါလိုမျိုးယုံနံဓမ္မသင်္ခါရတည်းကိုအနိစ္စလူပတ္တနာညာဒုက္ခလူပတ္တနာညာအနတ္တလူပတ္တနာညာနဲ့မြင်တဲ့အဆင့်ဒါဝိပဿနာညာဝိပဿနာဘာဝနာပေါ့အဲ့ဒါလိုမမြင်ခင်မှာတော့လေဒါကရုပ်ပဲဒါကနာမ်ပဲ အဲ့ဒါလိုယုံနံဓမ္မသင်္ခါရကိုမမြင်ခင်ကိုပဲဒါတော့ယုံ 28 ပန်းမှာ 16 ပန်း 12 ပန်းစသည်အဖြင့်ဩဒါကတော့စိတ်စီတိတ်တွေမှာစိတ်ဒါကတော့ဝေဒနာဒါကတော့သိညာစသည်အဖြင့်ဩဒါကတော့ပူတဲ့သဘောဒါကတော့အီးတဲ့သဘောဒါကတော့တိုးတဲ့သဘောဒါကတော့ထိတဲ့သဘောဒါကတော့လှုပ်တဲ့သဘောဒါကတော့ငြိမ်တဲ့သဘော ဒါယူစီးတဲ့သဘောစသည်အားဖြင့်အဲ့ဒါလိုမျိုးလေးတွေကိုလည်းပဲဘာဝနာအလုပ်အားထုတ်တဲ့သူရဲ့အာယုံအနေနဲ့တရားအာယုံအနေနဲ့ပြောရင်တော့အဲ့ဒါနဲ့ကမ္မဋ္ဌာနဆိုတာဘာဝနာကမ္မဘာဝနာအလုပ်ရဌာနတိယအာယုံဒီလိုလေးပဲရတာပဲအဲ့တော့သမထကမ္မဋ္ဌာန်မှာအာယုံကမ္မဋ္ဌာန်နိမိတ်အနေနဲ့ ကမ္မထာအနေနဲ့အလုံးအယုံ40ရှိတယ်လို့ဆိုသလိုပဲဝိပဿနာမှာလည်းပဲဝိပဿနာဖြစ်သည်ဖြစ်စီမဖြစ်သည်ဖြစ်စီအခြေခံအစကတော့ဒီလိုပဲအများကြီးရှိတာပဲလीအခုအနာဘာနာကမ္မထာအထုတ်နေတယ်ဒူတာပဲဖြစ်ဖြစ်ထိတာပဲဖြစ်ဖြစ်ရှည်တာပဲဖြစ်ဖြစ်ဒူတာပဲဖြစ်ဖြစ်အဒီကနေစအစသွားပြီးတော့မှနောက်ဆုံးဒီယုတ်ဓမ္မ ယုတ်ပရမတ်တဘောယုတ်တဘောဒီအနိစ္စဒုက္ခအနတ္တတွေမြင်သွားရင်လည်းပဲ
ဒါဝိပဿနာဉာဏ်ပဲရောက်သွားတာပါပဲပေါ့အခြေခံကတော့တလူပဲဟိုဟာလေးမှန်မှန်ဟိုလိုမှန်မှန်ဟိုဒီဟာလေးမှန်မှန်ဒီလိုမှန်မှန်လို့လူနားလဲအောင်ဒီပြောတော့ပြောပေးချင်တာပေါ့လေဒါမျိုးလေးကထားပန်းတာတော့ဟိုနိဒံပြောတာကနိဂုံးသွားနိဒံပြောသလိုဖြစ်တယ်။ဒါပုံမှန်ဆိုရင်ဒီကံကအတ္တတန်တော်နဲ့နောက်ဆုံး၅မိနစ်၁၀မိနစ်လိုမှပြောရတဲ့ဟာ ကိုတရားကိုနိဒံကိုနိဂုံးကိုတော့ပြောသလိုဖြစ်တယ်။တွေ့မေဘိက္ခွေဓမ္မဝိဇ္ဇာပါကိယ။ဒီတရားတစ်ပုဒ်ကိုဟောရံပြောတာဆိုတာထက်ဒါတို့ဆယ်တန်းအောင်ခဲ့ကြတဲ့သူတွေဆိုတော့စာအိစာကုန်းသိခဲ့တာပဲ။နိဒံနဲ့နိဂုံးနဲ့မတူလားဆိုတော့တူတယ်။ နိဒံကအစမှရေးတာနိဂုံးကအဆုံးမှရေးတာနိဒံစတာဒီဘာလို့ဖို့လဲနိဂုံးချုပ်ဖို့ပဲအဲဒါအကြောင်းပြောရင်နောက်ကြတော့ဒါရမယ်ဒါရတယ်ဘယ်လိုနဲ့နိဒံနဲ့နိဂုံးနဲ့စတာဟုတ်စာကူကလောနိဒံနဲ့မတူလားဆိုတူတာပဲနိဂုံးကရောနိဒံနဲ့မတူလားဆိုတူတာပဲ နိဒံစာကိုနိဂုံးလို့ခွဲတော်လဲပဲအလုံးအတူတူပဲဆိုတော့အယောင်ကိုအဖြူအကြောင်းပြောမယ်ဆိုရင်အဖြူကိုနိဒံစလိုက်တာလောကမှာအဖြူရှိတယ်အဖြူဆိုတာကောင်းတယ်ဒါနိဒံပဲဟောနိဂုံးကြတော့လောကမှာအဖြူရှိတယ်အဖြူဆိုတာကောင်းတယ်လို့ပြောတဲ့ဟာအကောင်းကိုရအောင်ယူမယ် ဒီလိုနည်းတွေနဲ့ရအောင်ယူမယ်ဆိုတော့စာကူကြတော့အဖြူအကြောင်းတွေပြောရမယ်အဖြူကိုရအောင်ယူဖို့နီးလန်းတွေပြောရမယ်ဒါပဲဒါပဲဒါပဲတွေ့မိဘိက္ခွေဓမ္မဝိဇ္ဇာပါကိယဗောမနတရားတော်ကိုပညာရမြင်ဖြင့်လေးလာခြင်းမှလည်းပဲနီးလန်းလည်းဒါပဲစာကူလည်းဒါပဲနိဂုံးလည်းဒါပဲစာကူဆိုတာကတော့အင်းနဲ့နဲ့လေးပူနားလေးအောင်ဟိုလိုလေးပြောဒီလိုလေးပြော တရားနာတဲ့သူနဲ့တင့်တော်ယုံလေးတွေပြောတာဘောဆိုကြလုံးတွေ့မိဘိက္ခွေဓမ္မဝိဇ္ဇာပါကိယအခုပြောနေပြီအရင်ပြောခဲ့တာကအတတ်ပညာအသိပညာအခုပြောနေတာကစိတ်ချမ်းသာတာနဲ့ဉာဏ်ချမ်းသာနဲ့ပြောနေတာစိတ်ချမ်းသာစိတ်ချမ်းသာဆိုတာအတတ်ပညာတည်းရင်စိတ်ချမ်းသာတာဘောအသိပညာအသိပညာရှိရင်ဉာဏ်ချမ်းသာတာဘောတူတူပါပဲတူတူပါပဲဒါမျိုးဟာ အတတ်ပညာဒီစိတ်ချမ်းသာနဲ့ဆိုင်တယ်အသိပညာဒီဉာဏ်ချမ်းသာနဲ့ဆိုင်နေစိတ်ချမ်းသာအောင်ဘယ်လိုလုပ်မလဲကောင်းတာဒီကောင်းတာဒီအာယုံကောင်းနေရှာရင်စိတ်ကောင်းဖြစ်တယ်အာယုံချမ်းသာတာတွေ့ရင်စိတ်ချမ်းသာတယ်ဟုတ်တယ်လေမြတ်တော်အဖြစ်ကအာယုံနေဆင်းရဲရင်စိတ်ပါဆင်းရဲတယ်အာယုံနေဆိုးရင်စိတ်ပါဆိုးကုန်ကြတာကိုလို့ဒါလေးလေးပြောခဲ့ပြီးတာဟောဉာဏ်ချမ်းသာတာကြတော့ဉာဏ်
ဟုတ်ဘူးအာယုံကောင်းတဲ့သူအញ្ញံချမ်းတာတက်တယ်ဉာဏ်ရှိတဲ့သူအတွက်ကတော့အာယုံကောင်းတဲ့ဉာဏ်ချမ်းတာလေအာယုံဆိုးတဲ့ဉာဏ်ချမ်းတာလေအာယုံချမ်းတာလေဉာဏ်ချမ်းတာလေအာယုံဆင်းရဲတဲ့ဉာဏ်ချမ်းတာလေသူကဘာလို့တော့ဆိုတော့ဉာဏ်ရှိနေဉာဏ်ချမ်းတာဒါပဲလို့ပဲဘုံဘုံကတော့ပြောလိုက်ချင်းဉာဏ်ရှိနေဉာဏ်ချမ်းတာဒါပဲလို့ဘယ်လိုပဲပြောလိုက်ချင်း ဟိုမှာကတော့အာယုံကိုအာယုံစိုက်ရတာလीအာယုံဖြူရင်စိတ်ဖြူတယ်အာယုံမင်းရင်စိတ်မဲတယ်ဒီလိုတွေပြောခဲ့တဲ့သဘောကိုစိတ်စိတ်နဲ့ပတ်တယ်ဉာဏ်ချမ်းလာတာကြတော့ဉာဏ်ရှိရင်ချမ်းလာဉာဏ်မရှိရင်ချမ်းလာဒါလိုလေးပဲဘုံဘုံကတော့ပြောလိုက်ခြင်းဉာဏ်မရှိတဲ့သူများကြတော့ရွှေတုတ်ကြီးတွေ့ရင်တော့ဟုတ်တယ်မဟုတ်လား ဉာဏ်ရှိတဲ့သူများကြတော့မစင်ပုံကြီးတွေ့ရင်တော့ဒီဉာဏ်ရှိတာနဲ့မရှိတာနဲ့ပဲကွာသွားတယ်လीရွှေပုံတွေပါထင်ခန့်အဓိကမဟုတ်တော့ဘူးအာဓမ္မဉာဏ်ရှိတဲ့သူကဘလို့ဖြစ်ဖြစ်နေလို့ရဟုတ်တယ်သူ့ဉာဏ်မှာတော့ဘလို့ဖြစ်ဖြစ်နေလို့ရတယ်သူ့စိတ်မှာကတော့စိတ်ချမ်းသာဖို့အတွက်ဆိုရင်တော့အာယုံကောင်းတာမျိုးတွေလည်းရှောင်ရတာပေါ့လीရမေဘိခွေဓမ္မဝိဇ္ဇာဘာဂိယ။ဒ
Tamatha bhavana athu de so tamadhi lo tamadhi lo sai gong lo atat pinya lo sai chan na bu vipadana vipadana so da pinya bhavana pinya bhavana pinya lo nyan lo nyan gong bu ye chi de nyan gong bu ye chi de nyan chan na ye sai chan na da be nyan sin ye ye sai sin ye da be Nyan shi yin nyan chan da de, nyan ma shi yin nyan sin ye de. Nyan shi yin blu lo ma le. Pumunu biyo de azaga ane ne gado yu dwa wa vi, da da ru de kya bu ni da. Tu da miya nyan say na miya nyan bahu na miya nyan, tu da miya nyan say na miya nyan bahu na miya nyan. Tu da miya nyan say na miya nyan bahu na miya nyan. Tu da miya le nyan me, say na miya le nyan me, bahu na miya le nyan me. သောတော့အတန်းလံပုရိသံဆောင်လေးဂျန်နေထုတ်ဖို့ရအတွက်နမူနာစားဆောင်စားတန်းစားတန်းပေါ့လေနန္ဒလီရသလောက်လေးချိန်လေးတစ်မိနစ်နှစ်မိနစ်ရလေးဖတ်ကြည့်လိုက်မယ်ဟိန္ဒူနီစင်ရဲ့လက်ညှိုးမောင်းတူတူတူအင်္ဂလန်မှာတောက်ဖြစ်ယူလာတော့ငါသူဖတ်ခဲ့တဲ့စာလေးနဲ့တူပါလေဖလေးတွေ့တော့ဆိုတော့ ဘုန်းတော်ဗဒမတရားတရားဖန်တာဒီနမျက်စီလိုမြင်အောင်ဘုမုန်းတို့ဆိုရင်ဘုရားဗဒဆိုရင်တော့ဒိဗ္ဗစကုပေါ့နမျက်စီလိုမြင်အောင်ဆိုတဲ့စာတန်းဒီအမေတရားပွဲရှိလို့တော့ဘုမုန်းဆက်ဖန်နေခြင်းလိုက်စိတ်တော်ပေါ်သွားရေးထားတာကတော့စာတန်းအနေနဲ့သူတေသနာစာတန်းဆိုတော့သူတေသနာစာတန်းပုံစံချထားတာပေါ့လေဖတ်ကြည့်လိုက်တော့အိုးသူမှလည်း နတ်ကိုမြင်တာတို့နတ်စကားပြောတာတို့စသည်အပြင်နီးရတော့မျိုးပေါ်လေးဒါတွေကတော့ရှိတာပေါ့လေ။အော်ဒါလေးဖတ်ကြည့်။ဖတ်ကြည့်ပြတော့မဒါလေးတန်းတို့ခုဟောမဲ့တရားလေးကပြောချင်နေပေါ်လား။ခုလေးတင်ခုလေးတင်နော်ဆိုဟုတ်တယ်ဒါဒါပို့တာကိုကရှင်းနိုင်ထုတ်ကနေနေ။ရှင်းဟုတ်တယ်ရှင်းနိုင်ထိုးမှကိုဘုံမဖတ်လိုက်သေးတာနှစ်မိနစ်လောက်က ဘုဟုတ္တရဲ့ဉာဏ်ပဲကွာဉာဏ်ချမ်းသာခြင်းဘုဟုတ္တရှိရတယ်ဗျဟုတ်လားဉာဏ်ချမ်းသာခြင်းဘုဟုတ္တရှိရတယ်ပြီးကြတော့မှအဲ့ဘုဟုတ္တရဉာဏ်မမူတည်ပြီးတော့စဉ်းစားတယ်စဉ်းစားမှစဉ်းစားတဲ့ဉာဏ်ပေါ်တာလေဘုဟုတ္တရဆိုတော့မှန်ကန်တဲ့ဘုဟုတ္တရအကျိုးရှိမဲ့ဘုဟုတ္တရပေါ့အဲ့ဒီဘုဟုတ္တရဉာဏ်မမူတည်ပြီးတော့မှန်လေအဲ့ဒီဉာဏ်နဲ့ပဲထပ်စဉ်းစားတာစ
ကျန်တာလေဆိုတော့မေးစရာတော့မလိုဘူးလေတချို့ကဘာရင်မဟုတ်ဘဟုတုတ္တမရှိလို့ကိုပြဿနာတက်နေတာဘဟုတုတ္တမရှိလို့ကိုပြဿနာတက်နေတာဟာဒီလန်းခရီးသွားတဲ့တရားကြီးကျိုးနေပြီတဲ့ဆိုဟိုဘက်ကသွားတယ်တခြားကသွားလို့ရတဲ့လန်းမသိဘူးဆိုပါတော့ကွာဘဟုတုတ္တနဲ့ဒီတရားကြီးကျိုးနေတာကိုထိုင်စောင့်အောင်လားလာချီနေတိုင်းဘာဖြစ်လို့ဟိုဘက်ကဘဟုတုတ္တမရှိတာဟိုဘက်ကနန်းရှိတယ်လို့ ဟုတ်တယ်မလားဒါမြင့်ဉာဏ်ချမ်းသာအောင်ဘယ်လိုလုပ်ရမလဲဉာဏ်ရှိမှဉာဏ်ချမ်းသာမှာဉာဏ်မရှိရင်ဉာဏ်မချမ်းသာဘူးဟုတ်လားဒါမြင့်ဉာဏ်ရှိလို့ဉာဏ်ချမ်းသာတဲ့အခါဘယ်လိုဉာဏ်ရှိရမလဲဘဟုတုတ္တဉာဏ်ရှိရမယ်ဘဟုတုတ္တဉာဏ်ရှိအောင်သာတို့တရားနာနေတာဟုတ်ဘဟုတုတ္တဉာဏ်ရှိအောင်သာတို့စာဖတ်ကြပုံမှန်စာတော့မလွဲသေးနဲ့မဟုတ်ရုပ်စာတွေတော့ อายุสะอดุ้ยขอดิตะล้วยยောက်สิได้หาดิโดมันพัดเนี่ยบ่นี่กูว่าเบยโหตั้วจินน่ะแหละเบยอยู่แห่เจ็ดท้าจินน่ะแหละนิพพานหยอกฉิงนิพพานหยอกจ้องนี่พัดบ่กว่าโหลดิโลไปเปล่าจินน่ะบ่สีวาผิดฉิงสีวาผิดฉิงน่ะพัดบ่ปัญญาตัดฉิงปัญญาตัดฉิงตัดเดสารีพัดบ่ตะล้วยไม่อยากปุ๋ยสีเนี่ยบ่กว่าโหล่ะถ้ามีบุทุตัญญ์ยาบี ဘုဒ္ဓဉာဏ်မရှိတဲ့သူကဆင်းရဲတယ်စိတ်လည်းဆင်းရဲတယ်တချို့ကိစ္စဘာမှမဟုတ်ဘဲနဲ့ဘုဒ္ဓတာမရှိလို့ကိုလေတာတို့နဲ့မနဲ့တာတို့ဆုံးကပ်ဖုံးမအာယုံဆုံးဖုံးတာတို့မနဲ့နေဆုံးကပ်ဖုံးမနေဆုံးဖုံးအိကြရင်ဖုံးမရှိသမျှဘုဒ္ဓတာလေးတွေဖြစ်ညစ်ပြီးတော့တာတို့ပြောပြတယ်ဟုတ်တယ်မလားဒီလိုမျိုးပြောပြတာဟိုတနေ့ကပြောခဲ့တဲ့တရားစကားတို့
ဘုဘေဘီဘင်အဆက်ဆက်ကပြောခဲ့တဲ့တရားစကားအမှန်6မျိုးရှိတာပါဘုမွန်တစ်မျိုးခြံထားတာအဲ့ဒီတုန်းကဒီအကြောင်းတွေကိုအဓိကပြောချင်တာမဟုတ်တတ္တဝရိယသတိတမာတိပညာအိန္ဒြေ၅ပါးဘုံ၅ပါးကိုအဓိကထားပြောချင်တာအဲ့ကြောင့်မွန်တစ်မျိုးခြံထားတာတစ်မျိုးခြံထားတော့ဘုမွန်ဗာတရားဟောလေဗာလေဆိုမန္တိကမိယမောင်တက်ကကျေးဇူးတော်ရှင်စီချင်းဆရာတော်ဘုရားကြီးစီရောက် ပြောပြောပြတယ်ဗောလေဆရာတော်ကြီးကဟိုအရင်တော့ဆောက်ဥဒီပါတယ်မင်းဒါဟောတာကွာဒီမှာဆောက်လို့အဲ့လိုဗာလိတော်ထာကလာဒီထုတ်ထုတ်ပြီးတော့စာတိုက်ပြီးတော့ယူယူပြဆရာတော်ကြီးတို့ကြတော့ဘုဒ္ဓတရှိတယ်ပညာရှိတယ်လေ၆မျိုးပါကွာတဲ့ဆရာတော်ကြီးကမိတ်တဲ့ဟုတ်တယ်ခုနေ့ကမှတ်မိတာဗာနဲ့ညလုံးဟုတ်လို့မလားမျက်စိမဟုတ်ဘူးနော် ပြင်းမြလုံးလေမဖောက်ရပြင်းနှလုံးလေမထုတ်ရပြည့်လက်ရုံလေမဖြတ်ရပြီးဝမ်ပိုင်လေမခွဲရပြည့်ချစ်တော့လေမချိုးရပြည့်နာလေမပင်းရဟုတ်လားဆရာတော်ရဲ့အဲ့ဒါတခုထောက်ပြတယ်ဘုံမှာဒါဆိုတရက်ချားတော့ဟာပြီပေါ့ဟိုနေ့ကအိန္ဒြေ၅ပါးပြောခဲ့တယ်ဘုံ၅ပါးပြောခဲ့တယ် ပြည်နာလဲမပင်းရဆိုတာဘုရားရှင်မင်းတရားကြီးနဲ့မိဖုရောင်ခေါင်းကြီးကနှလုံးသားတိုင်းပြည်ရဲ့နှလုံးသားတောင်သူလေသမားဒီအလုတ်သမားဒီဝန်ထမ်းဒီကတိုင်းပြည်ရဲ့ခြေလောင်းပညာရှိတွေကတိုင်းပြည်ရဲ့မျက်လုံးစစ်တီရဲ့မဲ့ဘူပါတွေကတိုင်းပြည်ရဲ့လက်ယုံ တထေးတကြွေတွေကဝမ်ပိုင်ပြီးနားလဲပြီးနားလဲမပင်းရတဲ့မပင်းစေရမပင်းပိစေနဲ့ရှင်းတော့ကအတုံးနှုံးနဲ့ပြောရင်အထောက်တော်တွေတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ရှင်မင်းမှာအထောက်တော်တွေဆိုတာရှိတယ်အထောက်တော်တွေဆိုတာရှိတယ်တိုင်းသူပြည်သားတွေ ညာညာပြောတဲ့စကားနေ့ပြောတဲ့စကားညာညာပြောတဲ့စကားနဲ့နေ့ပြောတဲ့စကားနဲ့မတူနေ့ပြောတဲ့စကားဆိုတာကရောင်းရင်းဝယ်ရင်းနဲ့ရောင်းရင်းဝယ်ရင်းပြောကြတဲ့စကားတွေလွတ်တဲ့ယုံပြောတဲ့စကားတွေယုံတဲ့တုံပြောတဲ့စကားတွေဒါတွေရှိတယ်မြင်တော့ဟုတ်လားညာပြောတဲ့စကားကြတော့အထောက်တော်တွေက ตารุติตาอ๋อเปียวเนี่ยเปียวนอกจีญาเปียวออกจีเอริไอ้อําโพธะกั๊บเป็ดโหรันดาริกะสกาเปียวเนี่ยออกมาอ่ถอดตอเลยยอมฮะบามุยเอาดิโลซะนุงเปียวไอ้ so you มวยไก่เมเทนนาชื่อเปียวเนาะนี่เปียวนอกจีซะ กูนี่เปียวมาอตินนี่เปียวเนี่ยนอกมาอตินเปียวเนี่ยหลูยောက်ล่ะเด้ญาเปียวเองออกจีสัวญามาสกาเปียวเนี่ยตวายออกมามวยไก่มาสู้ญาเปียวออกจีงงๆเลี้ๆเนี่ยไอ้หลูทินน่ะผมก็เปียวมาเว้ยอ่าถอดออเองยောက်ๆเลยกูมาตีดอเลยตวายอตวายอตวายอตวายชิชิดัดดอเลยชิชิหัวดิมาพุ่มๆโนชิเมียนโกไดงโกก็ญาไอ้หลูส่งกันถั่วตาอ๋อเป็นเนี่ยญาเปียวออกจีสู้รอมวยเป็ดอีบ่เลยบ่ฮู้ตุ๊ดบ่ฮู้ตุ๊ดเนี่ย ရှိတဲ့တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့မင်းတရားကြီးတို့ဟာတိုင်းသူပြည်သားတွေစီကဆန္ဒတိုင်းသူပြည်သားတွေရဲ့စိတ်ဆန္ဒတိုင်းသူပြည်သားတွေရဲ့ဖြစ်ချင်တဲ့ဆန္ဒသူတို့ပြောနေဆိုးနေကြတာကိုနောက်ဆုံးဂုံဂုံပြောမယ်ကွာကလင်းကိုနေလို့ချော့ရင်တော့နေခင်းမှာဟဲ့တိတ်တိတ်တိတ်မတိတ်ဘူးဟဲ့တိတ်တိတ်တိတ်ဘယ်သူကြီးလာလိမ့်မယ်ဆိုတက်ရောကလေးက
ကိုယ်ကအဲ့ဘသူကြီးဖြစ်နေကိုတိတော်လေးကိုဘယ်လိုဟာမျိုးတော့လို့အဲ့ဒါလိုမျိုးကိုအခုခေတ်လိုပြောရင်သတင်းတောက်ခေါ်မှာပေါ့နော်မီဒီယာခေါ်မလားဘယ်လိုခေါ်မလဲဖုံးမလိုက်တာသိချာမသိဘူးပေါ့ဟုတ်လားရှေးတုန်းကတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်တွေကတိုင်းသူပြည်သားတွေရဲ့သတင်းကိုသူတို့ကနားထောင် တိုင်းသူပြည်သားတွေရဲ့ဆန္ဒကြောင့်ဖြစ်လာတဲ့စကားဖြစ်လာတဲ့အတန်ဖြစ်လာတဲ့သတင်းတွေကိုသူတို့နားထောင်တာသူတို့သူတို့သတင်းကိုတိုင်းသူပြည်သားတွေကိုပေးချင်တာမဟုတ်ဘူးပေးတာမဟုတ်ဘူးသူတို့ဘာလုပ်နေတယ်သူတို့ဘာပြောနေတယ်သူတို့ဘာကိုင်းနေတယ်သူတို့ဘာစီမံနေတယ်မပြောတိုင်းသူပြည်သားတွေသိစရာမလိုတာမဟုတ်ဘူး ဘာဖြစ်လို့ပုံမှန်တွန်းနေတဲ့ပုံကိုယ်ပုံမှန်တွန်းနေတဲ့လမ်းကြောင်းကြီးကတားပါလိုချင်တယ်လူချင်တာသူလုတ်ပေးဖို့ပဲဒီနေရဘာလိုချင်တယ်လဲဒီနေရလိုချင်တာသတင်းစုံစမ်းတယ်ဒီနေရဒါဘာလိုချင်တာပါလဲဆိုသူဖြည့်ပေးတာပဲဟိုနေရဘာလိုချင်တယ်လဲဟိုနေမှာဘာဖြစ်နေလဲဖြစ်နေတဲ့သတင်းသိရင်သူဖြည့်ပေးတာသူ့ကိုတိုင်းသူပြည်သားကဖြည့်ပေးဖို့မဟုတ်ဘူးသူကသာတိုင်းသူပြည်သားကိုဖြည့်ပေး
about it? News, li? Information, li? Information or news called the information where from come what? North, east, west, south. She now told me, yeah, linear lare, the Denzagari. And I go news, lo, Lucia, Miaro, eluding, and I. Hola. She don't want the Denzara, alum you. Badu. She being Kongyo Makongyong, Mapio. Badu, I'm a Bio Rally. Time to be that in it, the Drucha in Bio, Mamchai and Mabio. Ever was Sonsana. Kong and Kong, John Makong and Makong, John Mandain Tea on the Rind of the Sonsana. Eddie the Rind of the Machido, Maya Wulu, Time Pima. Do Bori Bidi, so Magera. The Rind of Machido Maya Uli. The Rind of Machine, time to be that he has sent down, blow him to Uli. Madin, time be Ocho Mendo de Bogua, Balo Bimano. Mama love my baby, and time to be done, and time be Ocho de Duna, we do. And then John Boy, Shimmy, and Dog Dead, do see my Ocho de Duria, Nama Bea, honey. Hold on. Now let her go. Told it what pure middle, no more in Yam, your algae, so boy came out. Could you have none there? A good Pumon good hang, that will go see my Ucho, that will chow young go see my Ucho, lady. Pumon dinner, young lady, oh, that will go see my Ucho. That will Balu Jinle, Papi Jinle, Papi Jinle, Balu Jinle. Eddie the dame at Pumon, not how are any? That will see Eddie the dame, Nama Tom, any Pumon and Pumu Padani, Minua and Minu Padani, so Pumunai Bendoavi. Pumunai Bendo, I mean, and Pumun and Bama said, where? Machido, Lujin Tidwira Nam Sai Moody. Dabu Pumu and Piacin Goromia di Horo Mure, Diarori, and Chile Do. Tabu Dudav, eh? Bududan Yam, eh? When they wanted tiny de Boshi and Mendi Ajiha, but there is a gama machiai. Tuma Babu Dudama. Machibu, did I be go see my old children do a badrema jay, do babudrama machibuli? Sao Padushi or Sao no, she don't know. Sa beto de bari palo budra she shime. Go she de bohududane, let she pinny de a chini jare the dinega. Did the ring of jaw, lo bad, and nama bensi made it. Pomona da jang jaw, not on one away. ตาจองตามาเปียวดอเลยเวตานญีริเปียวได้เสียพ่อมุจาให้จามาลิโหตางเอเจอซันเลยอาจารย์เลยเวพ่อมุจามาลิจองเมียราบ่ตัวเราเปียวจิมาเปียวมาบ่เจนเนี่ยตัวเปียวดาบ่โหเนี่ยงูราโดบาโดสุราดีดิ
အဲ့ဒါပညာအသိပညာဉာဏ်ချမ်းသာခြင်းဉာဏ်ရှိရတယ်အနည်းဆုံးဘာဉာဏ်ရှိရတာလဲဘဟုတုတ္တဉာဏ်ရှိရတာဘဟုတုတ္တဉာဏ်ရှိရတာမိဘတွေကိုသားတဲ့ရင်တော့ကိုနားထောင်အောင်မိဘတွေကိုသမီးတဲ့ရင်တော့ကိုနားထောင်အောင်သမီးတကောင်ဖုံးတစ်လုံးနဲ့ကိုဘက်မှာအခန်းထဲမှာဘာတွေလုံးနေတော့ ตาระกองเก๋งตะลุงเนี่ยอคันเนี่ยมาบาดิลุ้งนี่โตมิบะมิบะสรุปกูตาตะมี้เนี่ยตะรินสกาลเลยน้าถองมาเลยบาด้วยเลยไม่หุดาไม่ลุ้งผู้หุดาลุ้งผู้สรุปขนาดดาดีตาบาตะรินผิดนี่เลยดีตะมี้บาตะรินผิดนี่ตรุษใส่ตรุษสันนัตนี่บาผิดนี่มิบะบาผิดบีมะเลยเสียรีเลยตะบี้เนี่ยตะรินสกาลกูน้าถองไปโอ โอ้ตั้งปีเยอะกูเนี่ยบ้ามันตะหลอกที่ไสนาไม่หุบတော့กูมีตาสุอี้พุ่มๆอ่ะพุ่มๆดีๆๆตาโตฉอกเนี่ยพุ่มๆเนี่ยอี้เปียวตะโลเตียนันนี่เนี่ยตูรอกองโนกูเอ็งอ่ะบดุเยตะรินสกากูย้ายเลยกูเอ็งมาတော့กูหนีပြီးတော့นาปิ้นနေတယ်သူတွေရှိတယ်ဒါအကြောင်းလဲမသိသမီးအကြောင်းလဲမသိခင်မွန်းယောက်ျားအကြောင်းလဲမသိဇနီးမယားအကြောင်းလဲမသိညီကိုမောင်နှမအချင်းချင်းတွေရဲ့အကြောင်းလဲမသိဘူးဆိုရင် ไอ้มีตาสุบลูญาณนี่จ้ะบะพุทธตัญญาไม่ရှိญิ่ไม่ชำนาญတော့หูหุล่ะอมันก็တော့กูเหดาริยาหอดดิเซมาล่ะหยอกတော့เตียสกันพื้นญ์ใส่กันใส่อั้นตันนี่ล่ะบลูลุบไปอ่ะกองมะเลยอะคูใส่တော့ใส่กูดิ 24 25 26 ဘာဒါတက္ကသိုလ်တရားစကား24 25 26တက္ကသိုလ်တရားစကားအနေနဲ့ညတရားပွဲတော့အခုပုံမှန်8နာရီခေါ်တဲ့ဟာကို8နာရီမှတင်းလောက်ခေါ်လိုက်အဲ့ဒါမလား8နာရီမှတင်းလောက်ခေါ်လိုက်ရင်9နာရီတော့ဆိုကောင်းကောင်းပြီးသွားတယ်အဲ့တော့ခန်း4နာရီဝခန်းနည်းနည်းလေးထိုင်တာများနေတော့ခန်း4နာရီဝလောက်ဆန့်ပြီး9နာရီဝ10နာရီခွဲလောက် အဲ့လိုမျိုးတော့ဟောပေးခြင်းသိရှိတယ်လေအဲ့ဒါတော့ဒါတို့တရားစကားတရားနာခြင်းနဲ့တက္ကသိုလ်ကျောင်းသူကျောင်းသားတွေပေါ်မူတည်တာပေါ့ဒါတော့သူတို့ဆန္ဒရှိတယ်ဆိုဟောပေးရုံပဲသူတို့ကြတော့ပုံစံတစ်မျိုးဟောပေးရမှာပေါ့တရားအနေနဲ့ဒီတရားကိုတော့ရှင်းနိုင်မှတင်းအောင်ဆိုကောင်းမနော်ရှင်းနိုင်မှတင်းအောင်ဆိုလိုက်ဒါတော့ဒါတို့ဟာဒါတို့စုံလန်းကြည့်ပါဦးတွေ့မိဘိခွေဓမ္မဝိဇ္ဇာဘာဂိယ ဘုဟုတုတ္တဉာဏ်ရှိရင်ဘုဟုတုတ္တဉာဏ်ရှိတဲ့လောက်ချမ်းသာလေဉာဏ်မရှိရင်ဆင်းရဲတာပဲဒါတော့ငွေမရှိငွေဆင်းရဲတာပဲလीပညာမရှိပညာမဆင်းရဲပညာဆင်းရဲတာပဲလीရှိမှချမ်းသာမှာအလုံးသိပြီးသားပဲဒါမဲ့သူတည်းမယဉ်ဉာဏ်သူတည်းမယဉ်ဉာဏ်ပြီးတော့စဉ်းစားမယဉ်ဉာဏ်စဉ်းစားပါလားစဉ်းစားပါလားစဉ်းစားကြည့်ပါလားဟုတ်ပြီစဉ်းစားပြီ စဉ်းစားတဲ့အလေးအထားရှိမှစဉ်းစားလို့ရတာစဉ်းစားတဲ့အလေးအထားမရှိရင်မစဉ်းစားဖြစ်ဘူးစဉ်းစားတဲ့အခြင်းရှိပြီးရတယ်စဉ်းစားတဲ့အခြင်းရှိပြီးရတယ်ဘာပြောပြောကိုယ်မှရှိတဲ့ဉာဏ်လေးနဲ့စဉ်းစားကြည့်လိုက်ဘုဘူးဒါလေးဒီမှာတော့ပြောပြီးပြန်တဲ့တူတယ်တိရွတ်တိရွတ်အစိမ်းအောင်လေ ဟိုတောင်စုံတမတူတန်တော်ရမှာနေတော့ဖမုံကြောင်းအဲအဲ့ဒီကြောင်းကနေပြင်းပေါက်လေးနဲ့ကြီးလိုက်တော့ရောဘာဘင်းနေရှိတာရောဘာဘင်းနေတွေ့ရောဘာဘင်းနေအိုးငါမြင်နေတာတိရွဲ့ရောဘာဘင်းတွေ့ဘူးလားတွေ့ရောတွေ့ဘူးလားဗောတာရောဘာဘင်းတိရွဲ့ဟုတ်တယ်မလားအစိမ်းအောင်တိရွဲ့ခက်ရှည်ရှည်လေးနေငါမြင်နေတာတိရွဲ့ ဖျားရှင်ကိုရောမြတ်ကြီးကဟောထားတယ်မြင်သမျှဟာဖြစ်ပြဲလက်ပြင်းခရာအိဆာကိုဖုံးဆိတ်တယ်မှလေအဲ့ဒါပုံပြီးတယ်အိုးငါမြင်နေတာအတိရွယ်ဖျားရှင်ကိုရောမြတ်ကြီးမိန့်ထားတာကဖြစ်ပြဲဖျားဆိုတာကတော့လုံးဝမမှားဘူးလीတမနာတော့လွဲနေပြီငါအတိရွယ်ကြီးမြင်တာဖျားငါဖြစ်ပြဲလို့မြင်တာဘာကွာနေတာလဲ ဘုဆင်းသားအာဟုတ်ပါဘူးငါမြင်တာငါမြင်တာတိရွတ်ကနေဘယ်နှဖြစ်တော့ပါလိမ့်အခုတိရွတ်မဟုတ်တော့ဘူးဘာကြီးမြင်တာတော့ဆို
အစိမ့်ကြီးမြင်တာဟုတ်လားအစိမ့်မြင်တယ်တည့်ရဒီဘက်ကတော့စိမ့်နေခိုးဘက်ကျတော့တည့်ရကလေးချောင်းနေတော့ခောက်ဝါဝါလေးခက်ညိုညိုလေးဟာငါမြင်တာတည့်ရငါမြင်တာကအစိမ့်ငါမြင်တာတည့်ရအချောက်ချောက်ဝါဝါလေး တည့်ရညိုညိုလေးကွာတော့ကွာတော့ပြီလေအဲ့လိုရောစဉ်းစားဘူးကြလားအဲ့လိုရောစဉ်းစားဘူးကြလားဖြင်းရှင်ကိုရမြတ်ကြီးမိန်တော်မူတဲ့အနိစ္စဆိုတာဘယ်ဟာလဲငါမမြင်သေးပါလားငါမသိသေးပါလားဒုက္ခဆိုတာဘယ်ဟာလဲငါမမြင်သေးပါလားမသိသေးပါလားအနတ္တဆိုတာဘယ်ဟာလဲငါမမြင်သေးပါလားငါမသိသေးပါလား ဘုဟုတ္တဉာဏ်အနေနဲ့တော့စာရိပေတိတင်လို့သိခဲ့ပြီအဲ့ဒီကတဆင်စိတ်နာမယဉ္ဉဏ်နေရောတကယ်သိရလားဟာတကယ်စဉ်းစားတဲ့ဉာဏ်ကိုရောကိုအသုံးချသလားဟုတ်လားတကယ်စဉ်းစားတဲ့ဉာဏ်ကိုရောကိုအသုံးချသလားစောစောကပြောခဲ့တယ်ဘုဟုတ္တဉာဏ်ရှိရင်ရှိသလောက်ဉာဏ်ချမ်းသာလေစိတ်ပါချမ်းသာတာပေါ့ကွာ ဘုဟုတ္တဉာဏ်ရှိရင်ကိုအခက်ခဲရတော်တော်ပြည်တယ်ဟိလောကမှာပညာရှိပညာရှိလို့ပြောနေကြတာဟာများသောအားဖြင့်ကတော့80ရာနှုန်းလောက်ကဘုဟုတ္တဉာဏ်ပညာရှိတွေပါဘုဟုတ္တဉာဏ်ရှိတဲ့ပညာရှိတွေပါအဲ့ဒီကတက်သွားတော့မှနောက်ထပ်19ရာခိုင်နှုန်းလောက်က စဉ်းစားတဲ့ဉာဏ်ပညာရှိတမတ်ခံရတဲ့ပုဂ္ဂိုလ်လူ80ရာနှုန်းလောက်ရှိတယ်။နောက်စဉ်းစားတဲ့ဉာဏ်နဲ့တမတ်တဲ့ပုဂ္ဂိုလ်ဖုံးဖို့ဖာတာမှန်ကြည့်တာပါ19ရာနှုန်းလောက်ရှိတယ်။အဲ့တော့ကိုယ်ကစိတ်နာမယဉ္ဇဏ်တကယ်စဉ်းစားတဲ့ဉာဏ်ကရောစဉ်းစားမှုတလားစဉ်းစားတတ်တလားစဉ်းစားရင်အဖြေထွက်တလား။ဟုတ်လား။ တုဒ္ဓမယဉ္ဇဏ်စိတ်နာမယဉ္ဇဏ်ဘာဝနာမယဉ္ဇဏ်ဉာဏ်ရှိဉာဏ်ချမ်းတာလေဉာဏ်မရှိဉာဏ်ဆင်းရဲရိုးရိုးလေးပဲရိုးရိုးလေးပဲဉာဏ်မရှိဉာဏ်ဆင်းရဲဘာညာလဲဘုဒ္ဓဉာဏ်မရှိဘုဒ္ဓဉာဏ်ဆင်းရဲတာပဲစိတ်နာမယဉ္ဇဏ်မရှိစိတ်နာမယဉ္ဇဏ်ဆင်းရဲတာပဲတရားမှာတယောက်လောက်လို့ရှားတော့ရှားပါတယ်အဲ့လောက်လို့မရှိပါဘူးတရားမှာတယောက်လောက်လို့သဘောပေါက်နားလေတဲ
အဲ့ဒီညံမရှိရင်ဆင်းရဲတယ်ဒါမြင့်ညံကဘဟုတုတ္တဉာဏ်ရဲ့စိတ်နာမယဉာဏ်ရဲ့ဘောင်နာမယဉာဏ်ရဲ့ညံသုံးမျိုးဘာကွာတာလေဘာကွာတာလေဆိုတော့အကြောင်းချင်းရဲ့တစ်ခုခုပေါ်လာရင်သူကကိုတိတဲ့ဘဟုတုတ္တနဲ့ပီတိခောက်တယ်လို့ကကုလိတာတွဲတယ်လို့သူ့အတွေ့အကြုံဘဟုတုတ္တတွေနဲ့သူဘာလုံးနာလဲတွဲ့ချက်ပြီးတော့မှဒလိုလုံးမဟိတ်ဒလိုကိုင်းမဟိတ်ဒလိုပြောမဟိတ်ဒလိုဆ
အဲ့ဒါလိုမပြောနိုင်ဘူးအေးဒါတွေကလည်းဒီအသုံးနှုံးတွေဟာတရားနာနေတဲ့သူတော်ကောင်းလို့နားလည်ပြီးပါဒီလိုရက်ကြရင်အခုလည်းပဲတရားနာတဲ့အထက်မှာဘုံဘုံရဲ့တာကြီးသမီးကြီးတွေ၆၆နဲ့အစိတ်တွေအစိတ်၃၅တွေပါကြမှာပါသူတို့တွေလုပ်ငန်းခွင်မှာအတွက်ပါပြောနေတာသူတို့တွေလူလောကအတွက်မှာပါပြောနေတာလောကီလူလောကအတွက်ရောလောကီလုပ်ငန်းခွင်အတွက်ရောတရားဓမ္မအတွက်တွေပါဘုံဘုံပြောပေးနေတာပါ ဒါလေးတော့နားလေပေးပါတကယ်နိဗ္ဗာန်ရောက်ချောင်းအချင်းကောင်းကလည်းဘုဟုတ္တရလိုတယ်လीနောက်နိဗ္ဗာန်ရောက်ချောင်းအချင်းကောင်းကလည်းစဉ်းစားတဲ့ဉာဏ်လိုတယ်လीနောက်ဝိပဿနာဉာဏ်ရသွားတာပဲဖြစ်ဖြစ်မဉာဏ်ဖွဉာဏ်ရသွားတာပဲဖြစ်ဖြစ်သဘောပေါက်တဲ့ဘာဝနာမရဉာဏ်ရသွားတာအဲ့တော့ဉာဏ်ချင်းတူတူဘုဟုတ္တရဉာဏ်ရဲ့စဉ်းစားတဲ့စိတ်ဓာတ်မရဉာဏ်ရဲ့ တဘောပေါက်တဲ့ဘာဝနာမရဉာဏ်ရဲ့ဘာကွာတာလေးဆိုတော့ကိစ္စအကြောင်းကြီးငယ်တစ်ခုပေါ်လာရင်ပြဿနာပေါ်လာတယ်ဆိုပါတော့ကိစ္စအကြောင်းကြီးငယ်ကြောင့်ပြဿနာတစ်ခုဖြစ်ပြီဆိုရင်ဒီဖြစ်ရတစ်ခုကြောင့်ဒီအကြောင်းတစ်ခုကြောင့်ဒီအကျိုးပေးတစ်ခုကြောင့်ဒီကိစ္စတစ်ခုကြောင့်ပြဿနာဖြစ်ပြီဆိုရင်ဉာဏ်မရှိတဲ့သူတော့ခံလေရော
ညာမရှိတဲ့သူကညာဆင်းရဲပြီးခံရလေရောစိတ်ပါဆင်းရဲကုန်ဘဟုတုတ္တညာရှိတဲ့သူကသူကတွဲချဲပြီးတော့မှအဲဒီလိုဖြည့်ရှင်းမယ်ဒီလိုဖြည့်ရှင်းမယ်ဒီလိုဖြည့်ရှင်းမယ်အဲ့ဒီဘဟုတုတ္တညာရှိတဲ့ပညာရှိတဲ့စဉ်းစားတတ်တဲ့ညာရှိတဲ့စိတ်နာမယဉာဏ်ရှိတဲ့စဉ်းစားတတ်တဲ့ညာရှိတဲ့သူနဲ့ပြဿနာဖြည့်ရှင်းတဲ့အခါဘဟုတုတ္တရှိတဲ့သူဖြည့်ရှင်းတာနဲ့စဉ်းစားတဲ
ဒီလေးပါလေးတိုင်ပုံမှန်တော့ဘာလဲပြောနေတာတော်မလုံးနဲ့ဘုဒ္ဓတန်နဲ့ပြဿနာဖြေရှင်းတာနဲ့စဉ်းစားလို့သိတဲ့ဉာဏ်နဲ့ဖြေရှင်းတာနဲ့ဘယ်ဟာဉာဏ်လဲစဉ်းစားတဲ့အလေးအလာရှိတယ်စဉ်းစားတဲ့အတွေ့အကြုံရှိတယ် စင်းစားရတယ်ဘုံဘုဒ္ဓမရှိဘူးဆိုရင်ရောက်တဲ့ရာစင်းစားမဟုတ်လေဘုဒ္ဓရှိတယ်လေအော်ဉာဏ်ရှိတဲ့ဆိုကြရအခြေခံတက်ကတော့ဘုဒ္ဓရှိတယ်နှစ်ကြတော့ဘုဒ္ဓလည်းရှိတယ်သူကပါလေစဉ်းစားတဲ့ဉာဏ်လည်းပါတယ်အနှစ်ကတော့ပို့ပြီးတော့ကောင်းတာပေါ့နှစ်ကပို့မြန်တာပေါ့မှန်ပါအဲ့ဒါဆိုဖက်ကနေဖက်ကနေသူကဖြည့်ရှင်းနိုင်တာပေါ့နော်ဟုတ်တယ်မလားနှစ်ကဖက်ကနေဖက်ကနေ
ဟုတ်လားလူတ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 ယောက်အတွက်သူတူတူတယောက်အတွက်သူတူတူတယောက်အတွက်သူကြုံရတဲ့ကိစ္စအပေါ်မှာဘဟုတုတ္တဉာဏ်ရှိရင်လည်းဖြေရှင်းလို့ရတယ်ဒါပေမဲ့သူကပုံမြန်တာပေါ့ဟုတ်တယ်နော်ဒါမျိုးဘဟုတုတ္တဉာဏ်ရယ်စဉ်းစားတဲ့ဉာဏ်ရယ်သဘောပေါက်တဲ့ဉာဏ်ရယ်၃မျိုးသဘောပေါက်တဲ့ဉာဏ်ဆိုတာကလည်းပဲ 阿中经的苦中那都是，别的那偏心没黑，所以生产的娘系列多。阿别的那偏心没黑，所以罗布杜达娘系列多耶。生产娘系列多耶，生产娘系列多阿娘的。但别的婆婆拿来的多，家罗东阳嘛，这个不苦杜达系列娘。 那个不读的来写的，生产的念来写的读，懂啊？不读的念来写的，生产的念来写的，多宝的念来写的，不读念不咯？多宝拿来录啊，不讲话哟！那给啥人？我偏心的嘛，偏心的，是不是？有啥吧？他妈巴了不？你当偏的，你好的，都甭讲了。 当皮的，你好点是吧？不读的，写的多，不读的，没皮的，皮心。生产的这年写的多，生产比较皮心。都不包的年写的多，得得拢蛮厉。都这爸妈别的哪没写多，别的哪个都这皮心是呀？没落落，没落落，没落落。 တော့တဲ့ဗန်ပုဂ္ဂိုလ်တွေလောကယုတ်နားတဲ့သဘောပေါက်ထားတဲ့အတွက်ကြောင့်သူ့အတွက်လောကကြီးကသူ့ကိုပြဿနာဖြစ်အောင်တော့တဲ့ဗန်တကားတကံအနာကံယဟန္တာပုဂ္ဂိုလ်တွေကယဟန္တာပုဂ္ဂိုလ်တွေတန်တမ်းမှာသဘောပေါက်တဲ့ဉာဏ်ရှိထားတော့လောကယုတ်သူ့ကလောကကြီးကသူ့ကိုပြဿနာဖြစ်အောင်မလုံနိုင်ဘူးနော် လုံးလို့လည်းမရတော့ဘူးနော်လက်ခံတာဒွိမေဘိခွေဓမ္မဝိဇ္ဇာပါကိယာသူစဉ်းစားတပည့်စီလေးတဲ့အရှင်မြတ်ကြီးနဲ့အရှင်ယေဝရမထေရမြတ်ကြီးနဲ့နှစ်ခုဆုံညာတဲ့အခါဒီဘက်ကဆရာတော်ပုထုဇဉ်ကပဋိပတ်တိပြောတယ်ဟိုကအရှင်မြတ်ကြီးကငါ့ရှိလာအောင်လို့ထပြောတယ် တပည့်စီမလဲတာကိုတပည့်စီလဲတဲ့အရှင်ဘုရားကပြဿနာလုံးနေတာဟုတ်လားတပည့်စီမလဲတာကိုကသူလဲနေတဲ့သူအတွက်မလဲတာကဘာလဲပြဿနာဖြစ်နေတယ်
အဲ့တော့သူ့ကိုတပြည့်စည်းမလဲတာကသူ့ကိုပြဿနာလောက်တာခံနိုင်ရတော့သူ့ပါဇက်ကပြဿနာလောက်ပါတယ်ဆိုတော့ပေါ်စစ်ပေါ်စစ်တွေဖြစ်ကုန်သူများကိုပေါ်စစ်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 မပြောတော့ပေါ်စစ်ပေါ်စစ်လိုက်ပြောတာကိုကသူ့စိတ်ကပြဿနာဖြစ်နေလို့ပြောရှာတာဟုတ်လားဘာဝနာတရားတော့ကိုပြညာရဲ့အမြင်ဖြင့်လေးလာခြင်းမှာတို့ကရဟန္တာအရှင်မြတ်ကြီးကဘာမှလည်းပြန်မပြောဘူးကွာဘာမှလည
ဒီနေ့တာပြောနေတာဒုတွက်တယ်လို့ပေါ်တိပတိပြောတာကိုပြဿနာလေလို့ယဟနာရှင်မြတ်တွေကတွက်မလားတွက်ဘူးမတွက်ဘူးမတွက်ဘူးဟုတ်လားဘာညာရှိသွားတော့သဘောတော့ပေါက်တဲ့ညာရှိသွားတာလीယောပုတ်ဘိပမိစိတ်တဝါယောစပုတ်ဘိပမိစိတ်တဝါပစ္ဆံတော်နပမိစတိသောမန်လောကံပပတိတိအဘမုတ်တော်ဝန်စံတိမှာပထမဘဟုတုဒ္ဒညာနေလေပျောက်နေရှာတယ်ကွယ်စိန်နာမယညာနေလေပျောက်နေရှာတယ်မရှိဘူးမဟုတ်ရှိတယ်နော်မရှိဘူးမဟုတ်ရှိတယ်နော်ရှိတယ်ဘာဖြစ်တော့တိမ်ဖုံးနေတာပေါ့ကွယ် ဖျံခေါ်တဲ့ဥပမာဖျံရှင်ကိုတော့ပြည်ဒီခေါ်တဲ့ဥပမာနဲ့ဆိုဒီအရှင်မြတ်မှာပိန်ပိန်ကိုဘဟုတုဒညာလည်းရှိတယ်လေစဉ်းစားလိုက်ညာလည်းရှိတယ်လေဒါမဲ့သူ့မှာတိန်ဖုံးတာဘယ်တိန်လဲကိလေသာတိန်လို့ခေါ်ရတော့ တပည့်စီမလဲတာပြဒနာလားထိုင်းနေတာပြဒနာလားဆိုတော့အမှန်ကတပည့်စီလဲတာကိုကြိုက်နေတဲ့သူဟာတဘောကြနေတဲ့သူဟာတပည့်စီမလဲရင်သူကပြဒနာထိုင်းနေရင်လည်းပြဒနာယက်နေရင်လည်းပြဒနာရေချိုးနေရင်လည်းပြဒနာတလောကလုံးမှာတပည့်စီလဲတဲ့အလုတ်ကလွဲပြီးကြံတဲ့အလုတ်လုံးနေတဲ့သူမှန်သမျှပါဖြစ်နေပြဒနာကြီးပြီးအဲ့ဒါကြောက်စရာကောင်းတာနော် กิริตาอาศัยอหุเนี่ยดิโกสิทธิ์กูกิริตาปยตนาหลุดถ่ายไล่တော့โลกอยู่กูก็ปยตนาถิ่นไปปฏิบัติหลุดတော့กันหุล่ะอีอย่างนั้นน่ะเปียวแกบาบิตะคูเด้เมนี่ปยตนาผิดตะคูเด้เมนี่รู้สิญาณต้งเลยรู้เปียวแกดีเด่นี่เนาะดาเล่นเปียวแกบีบิดิคุตั่วจีซันตองหวยก็ยะเสียกองหุล่ะถ้าไปอลุกก็ใจดาแล้วถ้าตะเปียสิเล่ดาโหใจเลยส่วนตะเปียสิเล่ดามาตะบา တခြားအလုပ်တွေကိုတွားပြီနော်ကြောက်ဆရာကြီးနော်ကြောက်ဆရာကြီးကုတုကုတုကုတုတော်မှာနော်ကုတုလုံနေနေနော်အကုန်လုံးတော့ဒါဟာတိမ်ဖုံးတာပေါ့ကိလေသာတိမ်ဖုံးတာပေါ့အဲ့တော့စိတ်ထဲမှာဒါလို့စဉ်းစားကြည့်တယ်ကွက်ကိုစဉ်းစားကြည့်တယ်ငါဘာကြိုက်နေတာလဲဟုတ်လား นาดีขึ้นใจเลยส่วนดีขึ้นอลวยไปจันทร์เราไม่ใจผู้ผิดกุนเราน่ะพวกติชาซึ้งนั่นเนาะอีซิซึ้งนั่นเนาะดีโกซ่าก็ใจเลยดีวันเสร็จก็ใจเลยส่วนจันทร์วันเสร็จก็ไม่ใจตัวผิดกุนน่ะเนาะอีพุ้มๆแล้วเอาทีนึงคู่ฮ้อยินเนี่ยมานี่โอ้ตรงๆเนาะชอบเสร็จไปแล้วกว่าหุล่ะดีลูกก็ตบจักเลยส่วนจันทร์เนี่ยตัวนี้โห အကုန်စဉ်းစားကြည့်လေနော်စိန်နာမယညာသားတို့ဘယ်လောက်ရှိပလဲစိန်နာမယညာသားတို့ဘယ်လောက်ရှိပလဲတရားတွေဟောပင်နေဟောပင်နေတာဘုဒ္ဓတရားအခြေခံဉာဏ်မို့မူတည်ပြီးတော့ဘုဒ္ဓတရားဉာဏ်မို့အခြေခံပြီးတော့သားတို့စိန်နာမယညာဘယ်လောက်စဉ်းစားပြီးဘူးလဲစဉ်းစားလိုက်ကြစမ်းပါ ငါရှင်သာအောင် มันละบาชิเปียตุสนะกุฏฐานะโกตระเสยีตวาชูปี้เปียงล่ะเปียงล่ะเนาะมาตุสนะกุฏฐานะโกตระเสยขยันวะนะลงตุยเอ้อบุทุฑัญญ์ไปไล่ดาลิเตียนโคไปไล่ดาลิหุล่ะชินล่ะเตียนโคไปไล่ดายานาชิเมียเตียเตียนโคไปไล่ดาบะดุน้ำไม่เป็นน่ะรุง ပြည့်မြတ်လုံးကိုလည်းမဖောက်ရ
ပြီးနှလုံးကိုလည်းမထုတ်ရပြီးလက်ယုံကိုလည်းမဖြတ်ရပြီးဝမ်းပိုက်ကိုလည်းမခွဲရပြီးခြေကိုလည်းပြီးခြေကိုလည်းမချိုးရပြီးနားလည်းမပင်းရဘုဟုတုတ္တဉဏ်ရတော့တာသူတော်ကောင်းနဲ့ပေါင်းသူတော်ကောင်းတရားနာစိတ်ကောင်းထားတရားကြီးလို့ခေါ်တဲ့ ဘုဒ္ဓဗံဖြစ်တော်တက္ကရကံဖြစ်ကြောင်းအနာကံဖြစ်ကြောင်းယဟနာဖြစ်ကြောင်းပညာဉာဏ်တူဝါကြောင့်ဒီမှာတရားမနာဘေးနဲ့တရားတို့ရတဲ့ဆိုတာဖယံမှလွယ်ပြီးရှိဘူးဟေ။ဉာဏ်ပညာဣတရရတော်မူတဲ့အရှင်သာရိပုတ္တမထေမြတ်ကြီးတော်မှာအရှင်အသေစီမထေမြတ်ကြီးထံမှာကတရားနာရတာ။အက္ကမတာဝကဖြစ်တဲ့ဒုတိယအက္ကနာတာမှာ အကမတာဝကဖြစ်တဲ့အရှင်မမကုလမထေမြတ်ကြီးတော်မှာအရှင်အသစီမထေမြတ်ကြီးထံမှာကတရားနာလာပြီးတော့တရားတို့ရတဲ့အရှင်သာရိပုတ္တမထေမြတ်လောင်းလျာစီကထပ်တရားနာရတာဒါတို့နားလေအောင်ပြောရင်နားမပင်မတရားရမှာနားပင်ရင်တရားမရဘူးဟိုတိုင်းပြည်နားပင်တာတွေမပင်တာတွေမိသားစုတွေဒါတို့တော့လူတွေလူလောကက ကိုမိသားစုမှလည်းကိုနားမပင်နဲ့ကိုဆွေမျိုးသားချင်းနဲ့မှလည်းကိုနားမပင်နဲ့ကိုရကိုရမှလည်းကိုနားမပင်နဲ့ကိုကုံမဏီမှလည်းကိုနားမပင်နဲ့ကိုလုပ်ငန်းမှလည်းကိုနားမပင်နဲ့ဒါတွေလူတွေဟောစရာမဟုတ်ဒါတွေကဒီလူငယ်တွေတရားနာနေတယ်ထပါနေပြီလေဒီစင်မှာမို့လို့အဲကြောင့်မို့တို့သားတွေသမီးတွေကိုပြော့ပြခြင်းတာဒီစက်ချောင်းနဲ့အစိတ်အစိတ်35သားတွေသမီးတွေဒီစကားကိုတန်ဖိုးထားမှာ နားလေပါနားမပင်ပိစီနဲ့စာဖတ်တယ်ဆိုတာမျက်စိမပင်ဘူးစာဖတ်တယ်ဆိုတာနားမပင်ဘူးဘဟုတုတရားအောင်ရှာတယ်တရားမနာဘဲနဲ့ဘသူမှတရားမနာဘဲနဲ့တရားလူရတော်တာမရှိဘူးဖျက်ရှင်ကိုတော်မြတ်ကြီးကလွင်ဟုတ်လားဒီမှကြည်ညိုစရာကောင်းလိုက်တာအရှင်မြတ်ကြီး ဘလောက်ပဲကိလေသာတိမ်ဖုံးလို့သူကြိုက်တာကလွယ်ပြီးကျန်တာကိုအပြည့်မြင်ပေါ်တိပေါ်တိဖြစ်နေတဲ့အရှင်မြတ်ကြီးဖြစ်ပါစေဦးနော်။သူနာအပင်မခံဘူး။အဆုံးမကိုယူတယ်တရားနာတယ်။နာမပင်ဖို့အရေးကြီးတာ။ဟုတ်လား။မြင်လိုက်လား။ဘာလို့တရားတို့ရတာတော့နာအပင်မခံလို့ တချို့ကဘာအဆုံးမနားမထောင်ခြင်းဘူးကိုနားကိုဖောက်ပြီးပေးအောင်လုပ်ထားကြတာဘသူအဆုံးမလက်မခံဘူးအဆုံးမမနားမထောင်ခြင်းဘူးဘသူပြောတာမှနားမထောင်ခြင်းဘူးဘသူတရားခေါ်တာမှမကြားခြင်းဘူးအဲ့ဒါကိုနားကိုဖောက်ထားကြတာပေးအောင်လုပ်ထားကြတာတကြည်ပါဦးကွယ်ပေါင်ချိုးတဲ့ဆရာတော်အရှင်မြတ်ကြီးလည်းပဲဖျက်ရှင်ကိုရမြတ်ကြီးထံမှာကကမ္မထာနီတောင်းပြီးမှတိုးရဲသွားတာ ဟိုဘာ30ကြားကြိုက်ခံရတဲ့အရှင်မြတ်ကြီးအပါဝင်ဆရာတော်ကြီးတွေလေးပဲဖျက်ရှင်ကိုရမြတ်ကြီးထံမှာကကမ္မထံတရားကိုယူပြီးတော့မှတိုးရဲကြွသွားကြတာတိုးရဲဒီတိုင်းသွားပြီးသေးတာမဟုတ်ဘူးနော်ဟုတ်လားလန်ထိုးခံရတဲ့လက်ဝိပပန်းတွေကနေရောက်လာတဲ့အရှင်မြတ်ကြီးရောဒီခန္ဓာကိုယ်အတဘောဆိုတဲ့ဒီရုပ်ကောင်ကြီးကငါ့ဟာမဟုတ်ဘူးငါနဲ့မဆိုင်ဘူးစွန့် ယုတ်ကိုမဲ့တဲ့တဏှာဆုံးပေါ်လေနာမပင်အောင်နေတာဟုတ်လားဘဝတ္တဉဏ်ရှိဉဏ်ချမ်းသာလေစိတ်နာမယဉဏ်ရှိဉဏ်ချမ်းသာလေဘာဝနာမယဉဏ်ရှိဉဏ်ချမ်းသာလေအခြေခံအစကတော့ဒုညံတရားချဉဏ်ကြိုးကုန်အားထုတ်နေတဲ့သူတွေအတွက်ကတော့ကွယ်တရားအားထုတ်နေတဲ့သူတွေအတွက်ကတော့ နာအပင်မခံနဲ့တရားနာမှာပဲတရားနာမှာပဲအဆုံးမှခံယူရမှာပဲခံယူရမှာပဲရှင်းလားတန်းပြီးအုပ်ချုပ်မင်းလုပ်တဲ့ဘဝရှိမင်းတရားကြီးမှာနာအပင်မခံရတာမဟုတ်ဘူးကြီးပွားခြင်းနဲ့တိုးတက်ခြင်းနဲ့အောင်မြင်ခြင်းနဲ့အေးချမ်းခြင်းနဲ့တာယာခြင်းနဲ့တဏှိပြောပါဆိုရင်ဟေးအဓိကကတော့ဉာဏ်ချမ်းသာခြင်းနဲ့ဆိုရင်နာအပင်မခံနဲ့ Taru taru tani tani
နာပင်လာမပင်ဘူးလားကိုယ့်ကိုယ်ပြန်စင်းစားတနေ့တနေ့ကိုယ့်ကိုနာပင်လာမပင်ဘူးလားပြန်စင်းစားစီဝါရေးပညာရေးလူမှုရေးအိုးတရားရေးအရေးအရာတွေကောင်းတဲ့ကောင်းအောင်ကိုနာတဲ့ကိုဘဟုတုဒ္ဒရာတွေတွင်းနေမှာနာမပင်တာခေါ်တာတခြားဟာတွေကိုတခြားဟာတွေကိုအကုသိုလ်ဖြစ်စရာတွေကိုနားတဲ့တွင်းနေရင် สีบาเป็ดเสียได้กูน้าได้ตวินนี้ยินน้าปิ้นนี่ล่ะเว้ยน้าปิ้นนี่ล่ะเว้ยบหุตุตะตะล้วยะเนี่ยแหละน้าปิ้นนี่แหละบหุตุตะอมันไม่ยะเองเลยเว้ยน้าปิ้นนี่ดิเอ็งไงนี่จ้ะล่ะหุล่ะเอ็งไงบาริเซนซา เจ้าพระญาติดิโตเรมาตะรินต้องเนี่ยสรุปพระရှင်กุรุเมญจีท่านมองกันบหุตุตะยะอดอบีนะโตเรตะบาเรตัวนี้ไหนเนาะหมู่เรตะรินต้องไหนเนาะหมู่เรอาชิเมญจีดิฮะสิ่งดาเมญญานเลยยะบีนะบ่าวมนาเมญญานกันเนาะพ่อมุโลเบยติมาเนาะเปียวเยอูดิทุทุชาๆยะถ่าเลยปกุเมญดิเลยฉิมาบ่ โอ้ตะเวสิเล่ได้อาชิเมจีบาโลเตียตุยะละเลยสอน้ําไม่เป็นโหลปี่นาเลยไม่เป็นหยังสอดอะห่าเวโหตะนี้อ่ะเปลาะกระเดตัตตะวริยะตริตมะริปัญญาเนี่ยอ้าถုတ်เดหุเดพุทธตัญญ์ฉิณีเดลีน้ําไม่เป็นโหลน้ําไม่เป็นโหลบลาอี้จีโดตะดินสกะอมันติบ่บลาอี้จีโดอสงมะเตยสกะอมันติบ่บลาอี้จีโด ဒီကံဝံအတ္တတံတောဒီကံအတ္တတံမိတိပဇာနာတိဒီကံဝံပတ္တတံတောဒီကံပတ္တတံမိတိပဇာနာတိရတ္တံဝံအတ္တတံတောရတ္တံအတ္တတံမိတိပဇာနာတိရတ္တံဝံပတ္တတံတောရတ္တံပတ္တတံမိတိပဇာနာတိတပ္ပကာယပတိတံဝေဒီအတ္တသိတ္တမိတိသိခတိတပ္ပကာယပတိတံဝေဒီပတ္တံသိတ္တမိတိသိခတိ ปัตตัมปยังกายติงคารังอัตตะไตตัมมิติไตขติปัตตะไตตัมมิติไตขติพุทโธจินังก็อะหิอานาปานะกรรมฐานนี้โหจินนะตุบัตโตเลยไปถ้าเราไม่ได้ไปละฉะเลยมาดาริเปียวนี่တော့สึกปีบาเลยสึกปีบาเลยปกุจีนับบาตะแกอานาปานะกรรมฐานอัธุฏเตอคาจ้ะတော့ติชาซึ้งซา ထွက်လေဝင်လေကိုကြည့်နေတာပဲလေဝင်လေအတွက်ကိုကြည့်နေတာပဲလေရှိတာတူတာကိုကြည့်နေတာပဲလေတူတာထိတာကိုကြည့်နေတာပဲလေနဲ့ပတ်သက်ပြီးတော့ထိတယ်လှုပ်တယ်တူတယ်ဒါတွေကြည့်နေတာဒါတွေကြည့်အောင်နေမကောင်တဖြည်းဖြည်းကြည့်လာတဲ့အခါတဖြည်းဖြည်းကမ္မထံနှလုံးသွင်းလာတဲ့အခါဘုံမကတော့မပြတ်တန်းလို့ထိကိုပြောလိုက်ခြင်းတာအဲ့ဒီကြတော့စကလုံးကအားနာလို့ကမ္မထံတရားကိုမပြတ်တန်းအထုတ်လာတဲ့အခါ ဘုဒ္ဓတဲ့ညံအခြေခံပြီးအထုတ်တာပဲဟုတ်လားအဲ့ဒီမှာဘာလေးတွေဝင်လဲဆရာသမားမာလိုက်တာရှိတယ်လို့ဆရာသမားပြောလိုက်တာရှိတယ်လို့ဆရာသမားဆုံးမထားတာတွေဟာအဲ့ဒါဘုဒ္ဓတဲ့ညံလေးကြီးပဲအဲ့ဒီပေါ်မူတည်ပြီးတော့စဉ်းစားတဲ့ညံလေးဆိုတာပြွတ်ပြွတ်နေနဲ့ထွက်လာတယ်စဉ်းစားတဲ့ညံဆိုတာထွက်လာအနေဆုံးကွယ်ရည်စရာပြောပြောရရင် งั้นอุฑุจีถ่ายไปบ่าลุ่นนี่ดาเลยสร้าสิ่งนามยะญานมั้ยชินน่ะครูပြောดานันทีวะนุขะญามาลีลีวินนี่เดตีเดนุนันทีวะนุขะญามาลีลีถั่วนี่เดตีเดวันใบมาลีลีวินลุเป็นเนผ่องเดถั่วเดลีลีถั่วลุลีลีวินลุเป็นเนผ่องเดตีเด ရင်ချိန်မှတည်တဲ့ခရိယအိမ်မှတည်တဲ့အိုးပြောခဲ့ပြီးတာအစနေတည်းမှပြောခဲ့ပြီးတာတမထအားထုတ်တာဖြစ်ဖြစ်ဝိပဿနာအားထုတ်တာဖြစ်ဖြစ်တုမအခြေခံအစအာယုံတွေကတော့ရှိတာပေါ့အမျိုးမျိုးပြီးတော့အာနာပါနကမ္မထံကိုယ်တိုင်ဒီပင်လျင်တမထလည်းအားထုတ်လို့ရတယ်ဝိပဿနာလည်းအားထုတ်လို့ရတယ်လို့ပြောခဲ့ပြီးတာဘာပဲပြောပြောအဲ့လိုအားထုတ်နေရင်အဲ့လိုအားထုတ်နေရင်အဲ့လိုအားထုတ်နေရင်နဲ့ နောက်ဆုံးကုန်ကုန်ပြောမယ်ဖုံဖုံရည်စရာရည်စရာဆိုတာခမဲတော်ကြီးနဲ့မဲတော်ကြီးပါသူတို့တရားစကားဝင်ပြီးတော့ဘာပြောတော့အိမ်မှာထမင်းစားကြတော့ပြောကြတယ်တဲ့
ဒီနေ့မောင်နှံနဲ့ရောက်ဒီဒါကတော့ရရင်ကြည်ကြည်ပြောတာမဟုတ်လေတော်ပြောပြောရင်တော့လင်ကိုမရနဲ့ရောက်အထမင်းဆိုင်နဲ့ဘာပြောတော့ဆိုတော့ခမဲတော့ရပုံအတန်ကိုမဲတော့ရတော့စိတ်ကြီးဘူးမစိတ်ကြီးနေတရားစခန်းတရားထိုင်ပြီးတော့ဒါရိမတ်နေတာတော့နဲ့ထိုင်ပြီးတော့အဲ့လိုမေးတာလေခမဲတော့ရ ဟုတ်ပါဟုတ်ပါဟုတ်တယ်တကယ်အဲ့ဒါခမဲတော်ရဆအမိတာလေမစင်ကြီးနင်တရားထိုင်နေတော့နင်ထိုင်ပြီးဘာရိမတ်နေတာလဲမေရိုရပါဖြစ်တယ်အောင်မေတော့ဟောထိုင်ပြီးဘာလုပ်နာတော့ဘုဘနခမဲတော်ကြီးနဲ့မေရိုရအဲ့လိုမျိုးတွေ ထိုင်ပြီးဘာလုံးလာတော့ဆိုတဲ့အဲ့ဒီအတွေးပေါ်ရင်ကိုဘုန်းကဝန်တာတယ်စဉ်းစားတာလေစဉ်းစားတာလေအဖြစ်ထွက်တယ်မထွက်တာခဏတာစဉ်းစားတာလေဟုတ်လားအဲ့ဒီအဖြစ်ထွက်တယ်မထွက်တာခဏတာစဉ်းစားရင်စဉ်းစားညာရင်တော့ပေါ်လာပြီအဲ့ဒီစဉ်းစားညာပေါ်လာတာဒီဘယ်ကနေစတာလဲကိုဘ ഹു တုဒ္ဒဆရာသမားတွေစီကတရားအထုတ်တဲ့နေတွေရထားတယ်။နာသီဝနှုတ်ခမ်းမြတ်တို့ဟေးရင်ကြိုက်မြတ်တို့ဝမ်းပိုက်မြတ်တို့လီလေးဘလို့မြတ်လို့။အိုးဒါလေးတွေရထားမှာပဲ။အဲ့ဒီရတဲ့ဘ ഹു တုဒ္ဒကလေးကလေးစီရောက်နာလားငါစိတ်ကလေးကနှာခေါင်းရောက်နေတာလားလေးစီရောက်နေတာလားငါစိတ်ကလေးကဝမ်းပိုက်ရောက်နေတာလားဝမ်းပိုက်ပိန်နာဖောင်းနာရောက်နေတာလားလေးစီရောက်နေတာလားငါစိတ်ကလေးကရင်ကြိုက်ရောက်နေတာလားငါစိတ်ကလေးရင်ကြိုက်မှလှုပ်လှုပ်လှုပ်ခုခုခုလေးကြည့်နာလားဘာဖြစ်ဖြစ်သိနေတယ်သိနေတယ် အဲ့လောက်တိမင်းကိုပရိမုခံတတိတ်ဥပ္ပထပိတ္တဝါဆိုတဲ့ဘုရားရှိခိုးတော်မြတ်ကြီးစကားတော်အရာကုသိုလ်တော်ဖြစ်နေကုသိုလ်တော်ဖြစ်နေတာဘာဝနာဉာဏ်မရဉာဏ်ပါရမပါရခဏတာစိညာမရဉာဏ်ပါရမပါရခဏတာတတိတော်ရှိနေပြီပေါ့ကွယ်တတိရှိရင်ကုသိုလ်ဖြစ်တာပါပဲညာနဲ့တန်ပြုတ်တွေဝိပယုတ်တွေခဏထားလိုက်ပေါ့ကွယ်ဟုတ်လား ဘာပြောပြောဒါလေးဖြစ်နေပြီနာတိဝနှုတ်ခမ်းပြရင်ကြိုက်ဝမ်းပိုက်အိုးစသည်စသည်အားဖြင့်ဆရာသမားတွေညွန်နေကြိုင်ဒီတိုင်းလေးအာထုတ်ဖြစ်နေဒီတိုင်းလေးအာယုံကိုစိတ်ရောက်နေရင်ကိုကုသိုလ်ဖြစ်နေညံပါရမပါရခဏထားလိုက်ညာနာတံပြုတ်တွေဝိပယုတ်တွေခဏထားလိုက်တတိတော်ရှိနေတော့ကွယ်အာယုံကိုစိတ်ရောက်နေလေအာယုံကိုစိတ်ရောက်နေအဲ့ဒီကျတော့မှသူကစဉ်းစားတယ်ငါစိတ်ကအာယုံရောက်တာလား ถ้าเมงาสึกกะนครที่ถั่วตัวล่ะถั่วตัวยาหลุล่ะหอดมั้งล่ะถ้าเมงาลีโกเมียนนี่ได้ตีนี่ได้มั่นนี่ได้สู่ราหางาสึกกะลีสีตัวนี่ล่ะงาสึกมาลีอ่ะป้อนี่ล่ะตู้ดางาสึกตีงาสึกกะลีเนี่ยตีนี่ล่ะบาล่ะงาสึกกะได้โหตัวดาไม่หุบผู้ တို့ရလောက်တာထိတ်တာလေနဲ့ဆက်တဲ့ခါလေးတိစရာလေးတွေကိုငါတိနေတာပါလားလို့သူစဉ်းစားရင်လည်းလုံးဖြစ်လာတော့ဘောကွယ်ဘုံကကိုပြောတတ်တယ်လို့ပြောရင်တော့စဉ်းစားရင်လည်းလုံးဖြစ်လာတာလေဘာပြောပြောအဲ့ဒီအချိန်မှာစဉ်းစားတဲ့ညံလေးကပြွတ်ပြွတ်လေးတော့ထွက်လာတယ်တို့တကယ်အထောက်ကြီးပါမနေ့မနေ့အထောက်နေကြတာပဲစံငါးမိနစ်တော့အနည်းဆုံးပေါ့မနေ့20နာရီဝက်စသည်အားဖြင့် ဘယ်ဆက်အမှာလဲဘုဟုတုရညာဆက်အမှာညာရှိမှချမ်းသာမယ်ညာမရှိမှချမ်းသာဘူးလေညာရှိဘုရားဘယ်ဆက်အမှာလဲဘုဟုတုရညာဆက်အမှာဘုဟုတုရညာဘယ်ဆက်အမှာနာမပင်ဖို့အရေးကြီးအခုတန်တို့ကိုခုပြောပေးနေတာနာမပင်ဖို့ပြောပေးနေတာဘုဟုတုရညာရအောင်ပြောပေးနေတာအဲ့ဒီကတဆင်မှာစိန်နာမရညာရအောင်ဘာပဲပြောပြောရှုနေမှတ်နေကြည့်နေသိနေရင်ကိုတတိရှိနေတဲ့ဟေ တတိညာဏတံပြုတ်ဖြစ်တယ်မဖြစ်တယ်ခဏတာတတိညာဏဝိပယုတ်ဖြစ်တယ်မဖြစ်တယ်ခဏတာ
ဘာပြောပြောဒီအာယုံနဲ့ဒီစိတ်နဲ့ဆုံးနေတဲ့ခါစိတ်ကဟိုသွားတာလားစိတ်ကလေးကိုအာယုံကစိတ်ကလေးတွေဝင်လာစသည်အားဖြင့်စဉ်းစားနဲ့ညံလေးပေါ်လာရင်ကိုပြုတိပြုတိပေါ်ရင်ကိုဟုတ်လာပြီကွယ်ကွန်တန်တော်ထိုင်ပြီးငုတ်တို့ဒီထိုင်ပြီးဘာလုံနာတော့ဆိုတာကွန်တန်တော်ထိုင်ပြီးဘာလုံနာတော့ဆိုတော့မမတည်ဘူးလေတဲ့ဆရာသမားခိုင်းတဲ့အတိုင်းပဲငါဘာလုံနာ ရှုနေမှတ်နေတာဆိုကြတဲ့ကဒီခိုင်းနာလေးနဲ့ဒီအလုပ်လေးလုပ်နေရင်ကိုကုသိုလ်ဖြစ်နာလေအဲ့ဒီကဒစင်တဲ့ပြီးတော့စိတ်နာမရညံလာတော့မှာလေစိတ်နာမရညံလာယုံနေကတော့လေညံတော့ဖြစ်လာအောင်တော့ညံအာမကောင်းသေးဘူးပေါ့ကွာတတိအာကောင်းတာပေါ့ဘဝသူတဲ့ညံကိုအခြေခံပြီးတော့ဟိုဘက်ကစိတ်နာမရညံဆိုတော့ပေါ်လာလေဒီဘက်ကအာယုံကိုစိတ်ကကြည်နေရတာနေပြီးတော့အာယုံဘက်ကိုစိတ်ရောက်တယ်ရောက်တယ်လို့ ကိုကိုထင်ရတာနေပြီးတော့ကိုစိတ်နဲ့အာယုံနဲ့ဆုံတဲ့သဘောလေးသိလာတယ်ကိုစိတ်မှာအာယုံတွေကပဲပေါ်လာတဲ့သဘောမျိုးလေးထင်းလာတယ်ကိုစိတ်မှာပဲစိတ်ကမှန်ချက်ကြီးလို့ဖြစ်သွားတယ်အဲ့ထက်မှအယုတ်ပုံပေါ်သလိုတို့တာလေးလည်းပေါ်တယ်ထိတာလေးပေါ်လှုပ်တာလေးလည်းခိုးတယ်လည်းပေါ်အဲ့ဒါလိုလေးတွေဖြစ်လာတာကိုပဲစဉ်းစားကြည့်ညံလေးပြူတိပြူတိဖြစ်လာတယ်တတနာကြီးပြည့်နေတယ်ဟုတ်လား ဘာဝနာမရညာဆိုတာကတော့ညာဥဆောင်ပြီးတော့ညာနာတံပြုံစိတ်နဲ့တကယ်ကိုဝိပဿနာညာအစစ်မဉ္ဇဏ်ဖွညာနေတိပေါ့ကွာဝိပဿနာညာအစစ်အာကောင်းတဲ့ညာအစစ်ရောက်ပေါ်တာပေါ့ပထမတော့တတိလေးရှိနေရင်ကိုဒီကမ္မထာအလုပ်အားထုတ်လို့တတိလေးနဲ့လုံနေရင်ကိုပဲကုသိုလ်ဖြစ်ပါတယ်ကွယ်ပြီးကြတော့စဉ်းစားတဲ့ညာကပြုတိပြုတိလေးပေါ်လာတတ်ပါတယ်ကွယ်အဲ့ဒီပေါ်လာတဲ့စဉ်းစားတဲ့ညာကနေပြီးတော
ပြတ်တနာတော်ယုံလုံနိုင်တော့ပါဘူးကွယ်ဟုတ်လားပြီနာလဲမပင်းညာပြီနာဆိုတော့ဘာခေါင်းခါချီလဲတကူလုံးဟာကိုတိုင်းပြီလေခေါင်းခါချီလဲတကူလုံးဟာကိုတိုင်းပြီကိုနာကအဆုံးမတရားဘဟုတုတ္တညာမရှိဘဲနဲ့တော့စိတ်နာမရညာမရနိုင်ဘူးတဲ့စိတ်နာမရညာမရဘဲနဲ့တော့ဘောင်းနာမရညာ မရနိုင်ဘူးဘာပဲပြောပြောနားအပင်မခံနဲ့ဟုတ်လားကိုနာကိုမဖောက်ကြပါနဲ့အကုသိုလ်ဖြစ်စရာတွေနားထောင်ပြီးတော့မဖောက်နိုင်နဲ့ဟုတ်လားအကုသိုလ်ဖြစ်စရာတွေနားထောင်ပြီးတော့မဖောက်နိုင်နဲ့တကယ်လို့အကုသိုလ်ဖြစ်စရာတွေကိုကြားရသိရရင်လည်းပဲဩတန်ဝေကညာလေးဝင်ပေါ့ကွယ်ဩလောကကြီးဟာပုထုဇဉ်တွေကကိလေသာတွေများလာလိုက်ကြတာကိလေသာအရှင်တွေအကောင်းလိုက်ကြတာဒီလိုကြီးနှလုံးသွင်းကြသလား ဒီလိုကြီးလောက်တက်ကြသလားဒီလိုကြီးပြောတတ်ကြသလားလို့သူတို့အပြည့်မြင့်မဟုတ်ဘူးလေကိလေသာတွေရဲ့ဆိုးရွားမှုတွေကိုညံနေမြင်းဘာပြောပြောနာမပင်ပေးစေနဲ့နာပင်းရင်ညံစင်းရဲတယ်တိဗလနာပင်းတာတော့ကြပါလေညဘျောအောက်ကြီးလုံးဘဟုတုတ္တညံဘဟုတုတ္တညံဟုတ်ပလားအရေးကြီးတယ်ဒါတို့ဘဟုတုတ္တညံ ဘုဒ္ဓဉာဏ်ရှင်လည်းဉာဏ်ချမ်းသာတာပဲအဲ့ဒီအတ္တဆင့်စဉ်းစားတဲ့ဉာဏ်ရှင်လည်းဉာဏ်ချမ်းသာတာပဲအဲ့ဒီအတ္တဆင့်သဘောပေါက်တဲ့ဉာဏ်ရှင်ရင်တော့လောကကြီးအတုကိုပြဿနာလုပ်လို့မရတော့ဘူးသဘောပေါက်ပြီးသားဖြစ်နေတာအဲ့ဒီအတိတရားနဲ့ပဲအတ္တပညာလက်တွေ့ကျင့်အဲ့ဒီအတ္တပညာနဲ့ပဲအတိတရားတွေတိုးသဖြင့်ဒီအတ္တပညာဒီအတိပညာနဲ့ပဲ ကျင့်ကြံကြိုးကိုအားထုတ်နိုင်သဖြင့်ပြုသမျှကုသိုလ်ပြောသမျှကုသိုလ်စိတ်ကူးသမျှကုသိုလ်တွေဖြစ်ကုသိုလ်ကပေးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးဝိပဿနာဉာဏ်ရမဉ္ဇဉ်ဖူဉာဏ်ရနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်း။ကဲအားလုံးမိမိတို့ပြုထားတဲ့ကုသိုလ်တွေအမြတ်ဝေကြရအောင်။ အလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်တော်တာတုတာတုတာတုအလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်တော်တာတုတာတုတာတုအလုံးကြာကြာသမျှ အမြအမြအမြယူတော်မူကြပါကုန်တော်တာတုတာတု
Da du